ထိုနောက်လူတို့သည်နတ်ဆူပုသည့်မျက်မမြင်ချွန်းအားသောသူတို့ကိုထံတော်သို့ဟောဆောင်ခဲ့ကြရာကိုရောသည်ထိုသူကိုကြမ်းပါစေတော်မူသည်ဖြင့်ထိုချွန်းအားသောသူသည်စကားပြောနိုင်ပြီးမျက်စိလည်းပြင်သည်ထိုအခါလူတို့ပရိသတ်ပေါင်းတို့သည်အံ့ဩငေးမော၍ဤသူသည်ဒါဝိဒ်သားတော်ဖြစ်လျင်လောဟုပြောဆိုကြ။အာရိရှဲတို့သည်ကြားလျင်ဤသူသည်နတ်ဆူတို့၏အကြီးအကဲဘေလာဇေလာကိုမိပြု၍နတ်ဆူတို့ကိုနှင်ထုတ်နေခြင်းသာဖြစ်သည်ဟုပြောဆိုကြ၏။သို့သောယေရှုသည်သူတို့၏စဉ်စားဆင်ခြင်မှုများကိုသိမြင်တော်မူလျက်မိမိအတွင်း၌စန့်ကျင်ကွဲပြားနေသောနိုင်ငံတိုင်းသည်လုံးလုံးပျက်စီးသွား၍မိမိအတွင်း၌စန့်ကျင်ကွဲပြားနေသောမြို့တို့မဟုတ်အိမ်တောင်စုတိုင်းသည်လည်းသိမြဲမည်ဟုထို့နောက်အချို့သောကျမ်းပြဆရာများနှင့်ပါရိရှဲတို့ကဆရာကျွန်ုပ်တို့သည်ဆရာထံမှနမိတ်လက္ခဏာကိုတွေ့မြင်လိုပါသည်ဟုကိုရောအားလျှောက်ကြ၏။ကိုရောကလည်းသိုးသွမ်း၍ပေါက်ပြန်သောမျိုးဆက်သည်နမိတ်လက္ခဏာကိုတောင်းဆိုတော်လဲပရောဖက်ယောနာ၏နမိတ်လက္ခဏာမှတပါမြည်သည့်နမိတ်လက္ခဏာကိုမျှသူတို့အားပြလိုက်မည်ဟုကြောင်းမူကားယောနာသည်ငါးကြီးဝန်းထဲ၌သုံးနေသုံးညနေရလိမ့်ကဲ့သို့လူသားသည်လည်းမြေကြီးအတွင်း၌သုံးနေသုံးညနေရလိမ့်မည်။တရားစီရင်တော်မူသည့်အခါနိနဝေမြို့သားတို့သည်ဤမျိုးဆက်နှင့်အတူထားမြောက်လျက်ဤမျိုးဆက်၏အပြစ်ကိုထင်ရှားစေကြလိမ့်မည်။ကြောင်းမူကားသူတို့သည်ယောနာ၏ဟောပြောချက်ကြောင့်နောင်တရကြ၏။ကြည့်ရှုလော့ဤအရ၌ယောနာထက်ကြီးမြတ်သောသူရှိ၏။တရားစီရင်တော်မူသောအခါတောင်အရ၌ဘယေမသည်ဤမျိုးဆက်နှင့်အတူထားမြောက်လျက်ဤမျိုးဆက်၏အပြစ်ကိုထင်ရှားစေလိမ့်မည်။ကြောင်းမူကားသူသည်ရှောလမို၏ဉာဏ်ပညာစကားကိုနားထောင်ရန်ရေကြီးစိုးမှလာ၏။ကြည့်ရှုလော့ဤအရ၌ရှောလမုန်ထက်ကြီးမြတ်သောသူရှိ၏။ယဉ်ညူးသောနတ်သည်လူထဲမှထွက်သွားသည့်အခါထောက်တွေ့သောအရဒေသများသို့ရှောက်သွားကကိုနားရာကိုရှာတတ်၏။သို့သောရှာ၍မတွေ့ငါထွက်လာခဲ့သောငါအိမ်သို့ပြန်မည်ဟုဆိုလျက်ပြန်လာရာကိုနေရာမှလစ်လပ်နေပြီးလေကျင်း၍တည့်ရစွာပြင်ဆင်ထားသည်ကိုတွေ့လေ၏။ထိုအခါ၎င်းသည်သွား၍မိမိထက်ဆိုးသောနတ်ခုနှစ်ကောင်ကိုမိမိနှင့်အတူပေါ်ဆောင်လာပြီးထိုနေရာ၌ဝင်ရောက်နေထိုင်သည်ဖြင့်ထိုလူ၏နောက်ဖြစ်ဟန်သည်ရှိဖြစ်ဟန်တဲ့ဆိုးရွားလေ၏။ထိုသွန်သောဤမျိုးဆက်၌လည်းထိုနည်းသူဖြစ်လိမ့်မည်ဟုပြန်၍မိန့်တော်